ီတလွတ်တော်ရွေးကောက်ပွဲဥပဒေအမျိုးသားလွှတ်တော်ရွေးကောက်ပွဲဥပဒေတိုင်းဒေသကြီးနဲ့ပြည်နယ်ရွေးကောက်ပွဲဥပဒေစသဖြင့်တည်ကြားရင်းဆွဲထားတဲ့ရွေးကောက်ပွဲဥပဒေ၃ရပ်ကိုတခုတည်းအနေနဲ့ပူးပေါင်းထားတဲ့လွှတ်တော်ရွေးကောက်ပွဲဥပဒေတဲ့မူကြမ်းကိုရေးဆွဲနေတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံကသိရပါဗျ။အဲ့ဒီဥပဒေတဲ့မူကြမ်းကိုအတိအပြုပြဋ္ဌာန်းနိုင်မှုအတွက်အခုနှစ်ဒီဇင်ဘာလမှာလွှတ်တော်ကိုတင်ပြသွားမှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ထံကသိရပါဗျ။လွှတ်တော်ရွေးကောက်ပွဲဥပဒေတဲ့မူကြမ်းရေးဆွဲနေရတဲ့ပတ်သက်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးတင်ထွန်းကအခုလိုပဲပြောပါရယ်ပြီးကံဒီမှာအဲ့လိုကျွန်တော်တို့ပြီးသွားတဲ့အခါကျလို့ရှိရင်ကော်မရှင်ကဒီဥပဒေကိုရေးဆွဲပြီးသွားပြီဒါမူကြမ်းမှာဒီမူကြမ်းကိုကျွန်တော်တို့နိုင်ငံရေးပါတီဒီဆေးဆိုနေထပ်မံတွေ့ဆုံပြီးတော့ဆွေးနွေးကြည့်နိုင်အကြံပြုချက်ရယူဖို့ရှိပါသေးတယ်အားလုံးကျွန်တော်တို့ပုံမှန်ပတ်သက်တဲ့ဘွယ်တီအားလုံးနဲ့စုံသွားပြီးဆိုတော့ဒီဥပဒေမူကြမ်းကိုကျွန်တော်တို့လွှတ်တော်ဆက်လက်တင်ပြသွားမှာအရင်ကရွေးကောက်ပွဲဥပဒေ3ရက်ရှိနေတဲ့အတွက်ဖက်ရှုနားလည်ဖို့ခက်ခဲတယ်လို့လွှတ်တော်ကိုယ်စားလှယ်တွေအပါအဝင်လေးလာသူတွေပြည်ရင်းပြည်ပအဖွဲ့အစည်းတွေကတင်ပြကြောင်းရွေးကောက်ပွဲကော်မရှင်ကလေးလာသုံးသက်ရမှာလဲဥပဒေ3ခုမှာမဲဆန္ဒနဲ့တတ်မှတ်တဲ့နေရာကလွဲပြီးဥပဒေပုံမှန်အများစုဟာတူညီနေတဲ့အတွက်ပုံမှန်လွယ်ကူစေဖို့ဥပဒေသစ်ရေးဆွဲဆောင်ရွက်တာဖြစ်တယ်လို့ပြည်တော်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကပြောခဲ့ပါတယ်ဥပဒေသစ်ပြင်ဆင်တာနဲ့ပတ်သက်လို့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကအခုလိုပဲပြောကြားခဲ့ပါတယ်ဒီတော့ကြီးကလိလာလာခက်နေတယ်လိလာကိုနားမလဲလွယ်ရဘူးလို့အဲ့လိုပြောတာကြီးကြားတာပေါ့ဒါလွှတ်တော်ကိုယ်စားလှယ်လောင်းနေရောအင်းကမဲဆန္ဒတော်ဟိုလိလာကြည့်တဲ့ခါတော့ဟာဥပဒေတုံးကြီးကိုလိလာလာတိတ်မရှင်းမလဲဖြစ်တယ်နားလည်းကိုခက်ခဲတယ်ဆိုပြောတယ်ပေါ့ခါအခုဟိုဥပဒေတစ်ခုတည်းပေါင်းလိုက်တဲ့ခါကျတော့ဥပဒေဒီလွှတ်တော်3ရက်တစ်ခုစီတစ်ခုစီရေးထားတာတော့မှနားမလဲနိုင်တာကိုအခုလိုလွှတ်တော်3ရက်အတွက်တစ်ခုတည်းပေါင်းလိုက်လို့ရှင်ပိုပြီးများနားလည်းခက်ခဲသွားမလားလို့တို့ကဒါလေးလည်းပဲသုံးသပ်ကြတာရှိတာပေါ့လေအဲ့တော့ကျွန်တော်တို့ကကြည့်တဲ့အခါကျတော့အဲ့ဒါလိုဥပဒေ3ဟိုလွတ်တော်3ရက်တစ်ခုစီတစ်ခုစီဥပဒေတွေ3ပြဋ္ဌာန်းတယ်နယူးတယ်လည်း3ပြဋ္ဌာန်းတယ်အဲ့လိုပြဋ္ဌာန်းတဲ့အတွက်ကြောင့်ဒါကဒီနားကိုဖတ်ဖို့ရှုတဲ့နေရာမှာလည်းနားလည်းခက်ခဲလာတကယ်လို့တစ်ခုလည်းသာလုပ်လိုက်လို့ရှင်တော့ဖတ်ရတာအလွယ်တကူသိရှိသွားပြီလို့တို့ယူဆပါတယ်တကယ်လည်းပဲကျွန်တော်အခုပြင်ဆင်ထားတယ်တခုလည်းပြင်ဆင်တယ်တခုလည်းပြင်ဆင်ရတော့ဖတ်ရတာတိတ်ပြီးတော့လွယ်သွားတယ်လွှတ်တော်ရွေးကောက်ပွဲဥပဒေတစ်ခုရဲအနေနဲ့သတ်မှတ်ပြဋ္ဌာန်းမှာဖြစ်တဲ့အပြင်ရွေးကောက်ပွဲဤဥပဒေမှာလည်းတစ်ခုရဲသာသတ်မှတ်မှာဖြစ်ကြောင်းဤဥပဒေရေးဆွဲရေးနဲ့ပတ်သက်ပြီးတော့လည်းတပြိုင်တည်းအကောင့်ထဲပေါ်ဆောင်ရွက်နေကြောင်းဤဥပဒေရေးဆွဲရမှာလွှတ်တော်ကိုယ်စားလှယ်တွေအတွက်ရွေးကောက်ပွဲအသုံးစရိတ်တူညီစွာရရှိနေမှုကိုစဉ်းစားသုံးသပ်သွားမှာဖြစ်တယ်လို့သိရပါဗျ။အဆိုပါဥပဒေသစ်ရေးဆွဲနိုင်မှုအတွက်နိုင်ငံရေးပါတီတွေလေးလာသူတွေအပါအဝင်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့တိုင်းဒေသကြီးနဲ့ပြည်내အဆင့်ဆွေးနွေးပွဲ14ကြိမ်ပြည်ထောင်စုအဆင့်ဆွေးနွေးပွဲ3ကြိမ်ပြုလုပ်ခဲ့ပြီးမူကြမ်းအချို့သက်ရေးဆွဲပြီးစီးပွားကလွှတ်တော်ကိုမတင်သွင်းမီနိုင်ငံရေးပါတီတွေလေးလာသူတွေအပါအဝင်ဥပဒေနဲ့ဆက်ဆက်တဲ့အဖွဲ့အစည်းတွေနဲ့တွေ့ဆုံကအကြံပြုချက်တွေရယူဆောင်ရွက်မှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အတွင်းရေးမှူးဦးတင်ထွန်းကပြောကြားခဲ့ပါတယ်